ชาวบ้านบีเนก้ามีอยู่ในคนในคุณเนี่ยชิมบีเนี่ยเป็นละว่ามีอยู่ในมาอินเทอร์เน็ตเปลี่ยนเลยพูดเลยไปบุสูบยูทาร์ดไม่ใช่เดือบุโลแต่เมื่อเดือนแม่เปลี่ยนใจไปพูดตรงยิ้มบุผมไม่เจอสมัยทองก็เปลี่ยวไปเลยสองล้านนั่นสักตรงยันนี่ก็แต่เมื่อสมัยปลายมาพิลูกเดือดเดือนละเช่นเลยพูดมามิสซี่มาเดือนถ้านายไม่กูบอกคุณลูกเปลี่ยนเลยพี่จ้าเกล้าบ้าจันโอ้ตีตลาดก็รอเลชี่เช่นนี้ที่เราจันรู้หูบ้านเนาะสูบยูทาร์
ူအချိုးကိုထိခိုက်နိုင်တာကြောင့်အော်ဂိုလာတရန်နေ့အထိအင်တာနက်ဖြတ်တောက်ထားပြီးအများပြည်သူအချိုးကိုမထိခိုက်ဘူးလို့သုံးသပ်နိုင်တဲ့အခြေအနေရောက်ရင်ပြန်ဖွင့်ပေးမယ်လို့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနအမြဲတမ်းတွန်းဝင်ဦးစိုးသိန်းကပြောဆိုထားပါတယ်။လက်ရှိမှာအင်တာနက်ပိတ်ရတဲ့အကြောင်းရင်းတွေနဲ့ပတ်သက်ပြီးတော့ဗုံးမှုချုပ်စော်မင်းထုံးကခုလိုပဲရှင်းပြပါတယ်။နှစ်ချက်ပါပဲ။နံပါတ်1အချက်ကစီးရေးဆိုင်ရာလေးဝက်ချက်များနဲ့ပတ်သက်လို့ခုချိန်ထိလည်းရှိနေပါသေးတယ်။ခုချိန်ထိလည်းဘာတွေဆိုတွေ့နေပါလိမ့်မယ်။ဒါစစ်ကြောင်းကတော့ဘယ်နေရာနေဘယ်နေရာကိုသွားနေပြီဆိုတဲ့ဟာမျိုးတွေပေါ့နော်ဒါမျိုးတွေတွေ့ပါလိမ့်မယ်ပြီးရင်ကျွန်တော်တို့ဒါနဲ့ပတ်သက်ပေါ်ကြဟိုအထင်မြင်လွဲအောင်နိုင်ငံတကာကောပြည်တွင်းကောအထင်မြင်လွဲအောင်လှုပ်ကြံပြီးပြင်နေတဲ့ဟာတွေရှိပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ကဒီဟာတွေကိုလုံခြုံရေးဆိုင်ရာအနေနဲ့ပတ်သက်ပေါ်ကြကျွန်တော်တို့ဒါတင်ပြပြီးကြဆောင်ရွက်ထားခြင်းဖြစ်ပါတယ်ပြီးခဲ့တဲ့2019ခုနှစ်ဇွန်လ21ရက်နေ့ကရခိုင်ပြည်နယ်တဲကဘူတီတောင်မောင်းတော်ကြောက်တော်ပုံနာကျုံရသေးတောင်မင်းပြမြေပုံမြောက်ဦးနဲ့ပလောက်ဝမြို့နယ်တွေမှာအစိုးရကအင်တာနက်ဖြတ်တောက်ထားပြီးစတင်ပါလာတဲ့မှာတော့အဲ့ဒီတဲကမြို့နယ်5ခုကိုအင်တာနက်ပြန်လည်ဖွင့်လှစ်ပေးခဲ့ပြီး2020ခုနှစ်ဖေဖော်ဝါရီမှာတော့ထပ်မံဖြတ်တောက်ထားပါတယ်လက်ရှိမှာတော့ရခိုင်ပြည်နယ်မောင်းတော်မြို့နယ်တစ်ခုတည်းကိုပဲအင်တာနက်ပြန်ဖွင့်ပေးထားပြီးတော့ကျန်တဲ့မြို့နယ်6ခုအတွက်အင်တာနက်လိုင်းပြန်ဖွင့်ပေးဖို့တနည်းပြည့်တောင်းဆိုမှုအတွက်ကြောင့်ရန်ပြမြို့နယ်ကလူငယ်2ဦးနဲ့ရန်ကုန်မြို့ကလူငယ်5ဦးတို့ကိုငြိမ်းစုစီဥပဒေပုံမှန်နဲ့အမှုဖွင့်ရေးယူထားပါတယ်ကျွန်တော်အောင်မြတ်သူပါခင်ဗျာ